အခု sharing လုပ်ပြီးမှ topic ကတော့ SQL accounting software မှာ multiple document number ထည့်သွင်းခြင်းပိုင်းဖြစ်ပါတယ် multiple document number ဆိုတာက example ကျွန်တော် cash book မှာပဲဖြစ်စေ journal entry မှာပဲဖြစ်စေ sales မှာပဲဖြစ်စေ purchase မှာပဲဖြစ်စေကျွန်တော် branch control လိုက်ကို project လိုက်တွေ control လုပ်တဲ့အချိန်မှာအသုံးပြုတယ် example အနေနဲ့ cash book ကိုကျွန်တော်ကြည့်အောင်ပါဆိုတော့ cash book entry သွင်းတဲ့အချိန်မှာကျွန်တော် new PV payment voucher ကြောင်းသွင်းရင်ကျွန်တော်cash book တွေ bank တွေပေါ်မှာမူတည်ပြီးတော့ကျွန်တော်ညာဘက်ခြမ်းမှာ payment voucher ပြောင်းလဲခြင်းမျိုးဖြစ်တယ် example ရဆိုရင်ကျွန်တော် cash in hand တွေကသုံးရင် payment voucher ဆိုတော့ petty cash တွေကသုံးမယ်ဆိုရင်ကျွန်တော် petty cash voucher ကိုရွေးချယ်တယ်လို့မျိုးပဲ example ကျွန်တော်ရန်ကုန် project branch ရဲ့ payment voucher ကိုရွေးချယ်နေဆိုရင် YGM PV Mandalay project အတွက်ဆိုခဲ့ရင် MD1 PV စသဖြင့်ကျွန်တော် project အလိုက်ကိုရွေးချယ်ခြင်း multiple document set ကိုကျွန်တော်ပြောပြပေးမှာပဲဖြစ်တယ်။နံပါတ်1အနေနဲ့ဒီ module တွေကိုမသုံးသေးခင်ကျွန်တော် file menu ထဲမှာရှိတဲ့ customize module တွေကိုအရင်ဖွင့်ပေးရပါမယ်။ဆိုတော့ multiple document set ဖြစ်တဲ့ multiple document number set ကို tick on ထားပေးဖို့လိုတယ်ပြီးရင် okay နှိပ်ပေးဖို့လိုပါတယ်။ဆိုတော့ module ကို turn on လုပ်ပြီးပြီဆိုရင်ကျွန်တော်တို့က document number set ကိုသွားဖို့တဲ့ tools menu ထဲကိုသွားပါမယ်။ maintain document number ကိုကျွန်တော်သွားမယ်။အခုက payment voucher ရှိပြီးသားကတော့ payment voucher 1 payment voucher 2သူရဲ့ sample လေးကိုလေ့လာကြည့်အောင်ပါဆိုတော့ payment voucher ကို double click နှိပ်ပါမယ် payment voucher description ရှိတယ် payment voucher type ရှိတယ် payment voucher 5D ဆိုတာရှိတယ်အခုက create အသစ်တည်ဆောက်ခြင်းနဲ့ဆိုညာဘက်ပေါ်ဆုံးတော့မှာရှိတယ် new အခုကကြတော့ကျွန်တော်ရန်ကုန်အတွက် payment voucher တစ်စောင်ကို sample လုပ်ကြည့်ရပါမယ် payment voucher ဆိုတော့အနောက်မှာ branch ကရန်ကုန်branch ကျွန်တော်ထည့်လိုက်ပါမယ်။ခင်ဗျာ project 1ဆိုရင် project 1 payment voucher project 1 project 2ဆိုရင် payment voucher project 2သို့မဟုတ် branch အလိုက်ကိုရန်ကုန် project monthly project စသဖြင့်ခွဲထားတယ်။ document type က payment voucher ဖြစ်တဲ့အတွက်ကြောင့် payment voucher ရွေးချယ်ပေးရမယ်။ခင်ဗျာ journal voucher ကိုခွဲခြင်းနဲ့ဆို journal voucher မှာလည်းပုံစံမျိုးစုံရှိတယ်။ annual journal voucher audit adjustment voucher သို့မဟုတ် other journal type ပုံစံမျိုးစုံခွဲခြားနိုင်တယ်လို့same invoice တွေမှာလည်းပဲကျွန်တော်ခွဲခြားနိုင်တယ် purchase တွေမှာလည်းခွဲခြားနိုင်တယ် good receipt မှာလည်းခွဲခြားနိုင်တယ်ဆိုတော့အခုကတော့ payment voucher ကိုကျွန်တော်ရွေးချယ်မယ်သူရဲ့ original document set မှာဆိုခဲ့ရင်သူရဲ့ပါလာတဲ့ပုံစံကကျွန်တော် percentage sign ရဲ့ dot ရဲ့ 5D ရဲ့ပါပါသူရဲ့အဓိပ္ပာယ်ကဘာလို့ဆိုလို့လဲဆိုရင် 5D ဆိုရင်5 digit ကျွန်တော်3ည4လုံး1ဒါကိုဆိုလို့တယ် next number က1ပြီး2 3 4 5ဆက်သွားပါလိမ့်မယ်အဲ့တော့ဒီနေရာမှာကကျွန်တော်တို့ကရန်ကုန် branch ရဲ့ project ဖြစ်ခဲ့တယ်ဆိုရင်ကျွန်တော်တို့က YGN dash tab တစ်ချက်နှိပ်လိုက်သူ့မှာပေါ်လာမဲ့ document number in the YGN ဆိုတော့ YGN မှာက payment လည်းဖြစ်နိုင်တယ် receipt လည်းဖြစ်နိုင်တယ်ဒါဆိုကျွန်တော် dash ရဲ့နောက်မှာ PV ထပ်ထည့်မယ် dash ကိုထည့်မယ် tab တစ်ချက်နှိပ်မယ်ဆိုရင်တော့ YGN dash PV dash 00001ဆိုတဲ့ multiple document number set ကိုရရှိမှာပဲဖြစ်တယ်အကယ်၍များကျွန်တော်တို့ကman နေ year တွေထည့်ခြင်းနေတယ်ဆိုခဲ့ရင်တော့ဒီ dash ရဲ့အနောက်မှာကျွန်တော်တို့ curly bracket လေးကိုရေးပါမယ်ဒီအတုံးဝင်လေးနှစ်ကွင်းကြားထဲမှာကျွန်တော် ampersand at sign လေးထည့်မယ်လာထည့်လေးရှိတဲ့သူများက mm year ထည့်လေးရှိတဲ့သူတွေက yy ထည့်ပြီးတော့မှကျွန်တော် tab နှိပ်ပါမယ်ဆိုလိုတာက10လပိုင်း2022ဆိုတော့နောက် curly bracket နဲ့ဒီ percentage ရဲ့ sign ကြားလေးထဲမှာကျွန်တော်က dash လေးတစ်ခုထပ်ခံလိုက်မယ် tab တစ်ချက်နှိပ်မယ်သူရဲ့နောက်ဆုံး finalize က YGM PV 10လပိုင်း22 00001ဆိုတဲ့ document numbering လောက်ပါမယ်အဲ့တော့ကျွန်တော်သွင်းနေတဲ့ date ဒီခေတ်လကိုအရှိဖြစ်ချင်တယ်ဆိုရင်တော့ M3 လုံးထည့်မယ်နှစ်ကိုအရှိထည့်ချင်တယ်ဆိုရင်တော့ Y4 လုံးထည့်မယ် example ကြည့်မယ်ဆိုရင်အောက်တိုဘာ2022ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဒါတော့သူက curly bracket ထဲမှာ app percentage နဲ့ထည့်တဲ့ပုံစံအမျိုးအစားဖြစ်ပါတယ်အခု example ကတော့ YGM branch ရပြီသို့မဟုတ် project code ရပြီ PV ရပြီနောက် app percent mm11 ရပြီအခုကျွန်တော်နောက်ထပ်လုပ်ချင်တာကဘာလဲဆိုတော့ reset လုပ်မယ်ဆိုတော့လတစ်လရဲ့တစ်လတိုင်းမှာတစ်ကနေပြန်စမယ်ဒါဆိုဒီ number ကိုဒါဆိုရင်ကျွန်တော်တို့ reset frequency မှာ reset monthly ကိုရွေးချယ်ပေးရမှာပဲတကယ်လို့လာလိုက်တစ်ကနေပြန်မစခြင်းဘူးလာလိုက်ကျွန်တော်နှစ်လိုက်တစ်ကနေပြန်စမယ်ဆိုရင်တော့ reset yearly ကိုရွေးချယ်ရပါမယ်တကယ်လို့ reset yearly ကို click နေဒီမှာက year ရဲ့ next number ရဲ့ပေါ်ပါမယ်ကဲမြ reset monthly ကိုရွေးချယ်တယ်ဆိုရင် year ရဲ့ month ရဲ့ next number ရဲ့ပေါ်ပါမယ်
ကိုရော example အနေနဲ့နံပါတ်1 2022 10လပိုင်းမှာတစ်ကနေစပါမယ်ဒီလိုအဓိပ္ပာယ်တက်ရတယ်အခုကျွန်တော်တို့ save ကိုနှိပ်ပါမယ်အခုလုပ်လိုက်တဲ့ process တွေကိုကျွန်တော် cache book မှာပြန်ပြီးသွားကြည့်မယ်ဆိုကြရင်တော့ cache book ကိုပိတ်အသစ်ပြန်ကြည့်မယ် GL ထဲမှာရှိတဲ့ cache book entry ဒါကမှ new new ထဲမှာဘေးက next down arrow မှာကျွန်တော်တို့အသစ်ပေါ်လာတဲ့ payment voucher number ရရှိမှာပဲဖြစ်တယ် YGM branch okay ဒါဆိုရင်တော့ next number မှာ save လုပ်လိုက်ရင် YGM BB 001ကိန်းများကျွန်တော်ဒီနေ့ဒီအောက်တိုဘာလမဟုတ်ဘဲနဲ့ကျွန်တော်စက်တင်ဘာလသာဖြစ်ခဲ့တယ်ဆိုရင်အပေါ်က number ဒီ0922 0001ဆိုတဲ့ code ဒီ automatic ပြောင်းလဲသွားမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော် document number တွေကိန်းမဲ့ monthly အတွက် project code alike ကို PV number ထပ်ပြောင်းခြင်းနဲ့ဆိုရင်ဘယ်လိုလုပ်မလဲဆိုတော့ PV number ကိုထပ်ပြောင်းဖို့အတွက် payment voucher number ထဲဝင်ပါမယ်ဒီ document numbering ကိုပဲဝင်မလဲဆိုရင် tools ထဲက maintain document number ကိုဝင်မယ်အသစ်တစ်ခုထပ်တည်ဆောက်မယ်အသစ်တစ်ခုမတည်ဆောက်သေးခင်ရှိပြီးသား document number ကို copy ကူးနိုင်တယ်ဒီကောင် double click ဖွင့်မယ် more button ရဲ့ဘေးမှာရှိတဲ့ down arrow မှာ copy document number ကို click နိုင်မယ်ဆိုတော့ new ခေါ်မယ် more button ရဲ့ဘေးမှာရှိတဲ့ paste document number ကို click နိုင်မယ်ဆိုရင်တော့ကျွန်တော် copy ကူးပြီးသားဖြစ်သွားပါပြီဆိုတော့ monthly ရန်ကုန်နေရာမှာကျွန်တော်က MDY monthly branch နဲ့ရွေးချယ်နိုင်တယ်အရှိရ format code ကိုလည်းပဲ MDY ကျွန်တော်ရွေးချယ်ပြီး tab နှိပ်လိုက်ရင်သူက MDY PV 010202001ဆိုတဲ့ number ကိုကျွန်တော်ရရှိမှာပဲဖြစ်တယ် save လုပ်ပါမယ်ဆိုလိုတာကတော့ monthly ရဲ့ payment voucher နဲ့ရန်ကုန်က payment voucher ဆိုပြီးတော့နှစ်ခုကိုကျွန်တော်ခွဲခြားခြင်းအပိုင်းပြီးပါပြီဆိုတော့နောက်ထပ် step တစ်ဆင့်ကိုကျွန်တော်ဆက်တက်ပါမယ်ကိုကတော့ document number နဲ့ cache book နဲ့ချိတ်ဆက်ခြင်းဆိုတဲ့အပိုင်းအခုက GL ထဲမှာရှိတဲ့ chart of account နဲ့ကျွန်တော်သွားမယ်ဒီထဲမှာကျွန်တော် current asset ထဲမှာ account code တစ်ခုတည်ဆောက်မယ်ဆိုကြပါစို့ 320-001 ဒါကြတော့ကျွန်တော် cash in hand ရန်ကုန် cash account ရွေးချယ်ပါမယ်နောက်ထပ် account တစ်ခုကတော့ new 320-002 account code ကတော့ကိုယ့်ရဲ့လုပ်ငန်းနဲ့တင်တော်လို့တည်ဆောက်နိုင်တယ်ကိုကတော့ cash in hand monthly ဆိုတော့ cash book ခွဲလိုက်ပြီဆိုကြပါစို့အခုကျွန်တော်တည်ဆောက်လိုက်တဲ့ cash in hand monthly နဲ့ cash in ရန်ကုန်ကိုကျွန်တော်တည်ဆောက်ထားတဲ့ document number တွေနဲ့တွားပြီးတော့ချိတ်ဆက်ခြင်းပိုင်းကိုတွားပါမယ်ဒီနှစ်ခုချိတ်ဆက်ဖို့ link ဒီ tools ထဲမှာရှိတယ်maintain payment method မှာချိတ်ဆက်ရမှာပဲဖြစ်ပါတယ်ဆိုတော့ maintain payment method ထဲမှာအသစ်တည်ဆောက်လိုက်တဲ့ရန်ကုန် cash in account ကိုကျွန်တော် edit ဒီထဲမှာကျွန်တော် payment function number ဆက်ပေးရ down arrow မှာရန်ကုန် branch နဲ့ကျွန်တော်ချိတ်ဆက်မယ် save လုပ်ပါမယ်ထိုနည်းတူစွာပဲ browse button နှိပ်မယ် monthly account ကို double click ဖွင့်မယ် edit လုပ်မယ် payment function number ဆက်မှာ monthly branch နဲ့ချိတ်ဆက်ပါမယ်အကဲမြ OR number တွေရှိခဲ့ရင်လည်းကျွန်တော် official receipt number ကိုချိတ်ဆက်နိုင်ပါတယ်အခု sample ရ PV number တကူချိန်ပြီးတော့ save လုပ်ပါမယ်အခုချိတ်ဆက်လိုက်တဲ့ effect ကိုကျွန်တော်ပြန်လည်သွားကြည့်မယ်ဘယ်မှာသွားကြည့်မလဲဆိုရင် GL ထဲမှာရှိရဲ့ cash book ဆိုတော့ new payment voucher ခေါ်မယ်အကဲမြကျွန်တော်တို့ကဒီ original default ဒီ PV 001 payment ဘိုင်းဆိုတဲ့ cash book နေရာမှာ YGN ကိုသာရွေးချယ်ခဲ့တယ်ဆိုခဲ့ရင်တော့ automatic next number ဒီ YGN PV 1022 ပေါ်မယ်အကယ်၍များ cash in မှာဒီ monthly ကိုရွေးချယ်ခဲ့မယ်ဆိုရင်တော့ MDY PV automatic ပေါ်တာဖြစ်ပါတယ်အခုကျွန်တော်ပြပြသွားတဲ့ topic က document number ကို multiple document number ဆက်ပြီးလုပ်ခြင်း chart of account ထဲမှာ cash book ပြုလုပ်ခြင်း cash book နဲ့ maintain payment method ထဲမှာ document number နဲ့ချိတ်ဆက်ခြင်းအပိုင်းကိုကျွန်တော်ပြပြသွားတာဖြစ်တယ်ဒီထက်ပိုပြီး more advanced တွေနဲ့ပါရှိနိုင်တယ်လဲဆိုရင် user နဲ့ချိတ်ဆက်ခြင်းကိုထပ်မံချိတ်ဆက်နိုင်တယ် example အဖြစ်ရန်ကုန်မှာဝင်တဲ့ account နဲ့ဒီရန်ကုန် cash book ကိုသုံးရင်ရန်ကုန် cash book ရဲ့ number ကိုပေါ်ပါစေဆိုတဲ့အတိတ်ပဲကိုကျွန်တော်လုပ်နိုင်တယ်ဒါကတော့ကိန်းမြကျွန်တော်တို့မှာရှိတဲ့ maintain user 2 set မှာရှိတဲ့ maintain user ထဲမှာရှိတဲ့ဆိုကြပါစို့ကျွန်တော်တို့ account YGN ACC ရန်ကုန် accountant ကဝင်ခဲ့ရင်ရန်ကုန် voucher number only ကိုပဲအသုံးပြုခွင့်ရှိမယ် monthly account number ကဝင်ရင် monthly ရဲ့
number ကိုပဲ PV ကိုပဲအသုံးပြုခွင့်ရှိမယ်ဆိုတော့ log လုပ်ခြင်းအပိုင်းကိုလည်းကျွန်တော်တိဆောက်နိုင်တယ်မိုးရဲ့ဘေးမှာရှိတဲ့ down arrow တွေက document number ကို click နှိပ်ပါမယ်ဒီ document number ရဲ့ထဲမှာခွင့်ပြုတဲ့ number တွေကိုကျွန်တော်ရွေးချယ်နိုင်တယ် example ရ GL ထဲမှာရှိတဲ့ကျွန်တော်ခုနတိဆောက်ခဲ့တဲ့ payment voucher ရန်ကုန် voucher ရှိမယ် monthly voucher ရှိမယ်အခုကတော့ရန်ကုန် accountant ကိုကျွန်တော် monthly voucher ကိုရွေးချယ်ခွင့်မပြုဘူးရန်ကုန် only ကိုပဲရွေးချယ်ခွင့်ပြုမယ်ရန်ကုန်ကို default ကျွန်တော် click လုပ်ထားလိုက်ပါမယ်ပြီးပြီဆိုရင်ကျွန်တော် save လုပ်ပါမယ်ပြီးပြီဆိုရင်ကျွန်တော် payment user အဲ့တော့ဆိုလိုတာကအကယ်၍များကျွန်တော်တို့ဒီရန်ကုန် accountant user name နဲ့ login ဝင်ခဲ့တယ်ဆိုခဲ့ရင် cash book entry တွင်းတဲ့အချိန်မှာကျွန်တော် other monthly voucher number တွေကိုရွေးချယ်ခွင့်မရှိလုံးဝမရှိတော့ဘဲနဲ့ရန်ကုန် only ကိုပဲရွေးချယ်နိုင်မှာပဲဖြစ်ပါတယ် okay ကျွန်တော်အခုစမ်းသပ်ပြမှာကတော့ရန်ကုန် accountant နဲ့ login ဝင်ပြီးတော့ document number ကို limit လုပ်ထားတော့ document number only ပေါ်မပေါ်ကိုကျွန်တော်ကြည့်ရမှာပဲဖြစ်ပါတယ်ရန်ကုန်ရဲ့ user name ထည့်မယ် password ထည့်ပြီးတော့ login button ကိုနှိပ်ပါမယ်login ဝယ်ထားတဲ့ button ထဲမှာကျွန်တော်သွားကြည့်မှာက cash book new entry new entry ရေးလိုက်တဲ့ချိန်မှာမြည်သည့် bank account ရွေးသည်ပဲဖြစ်စေသူရဲ့ဘေးမှာပေါ်နေမဲ့ account ဒီရန်ကုန် default အနေနဲ့တန်းပေါ်နေမှာဖြစ်တယ်ရွေးချယ်စရာမလိုဘဲနဲ့ကျွန်တော်တန်းပေါ်နေမှာပဲဖြစ်တယ်ဘေးက down arrow ကို click နှိပ်လိုက်ရင်ကျွန်တော် monthly ကိုရွေးချယ်ခွင့် right လုံးဝမရှိပါဆိုလိုတာကတော့ document number ကိုတိဆောက်ခြင်း chart of account ထဲမှာရှိတဲ့ cash book နဲ့ document number နဲ့ချိတ်ဆက်ခြင်း document number နဲ့ user နဲ့ချိတ်ဆက်ခြင်းအပိုင်းဆိုတဲ့အပိုင်း၃ပိုင်းကိုကျွန်တော်ရှင်းပြသွားတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်အခုလိုမျိုး SQL software နဲ့ပတ်သက်ပြီးပဲဖြစ်စေ other accounting software knowledge များကို learning လုပ်ချင်တယ်ဆိုခဲ့ရင်တော့ဒီ YouTube channel လေးကို subscribe ဘေးမှာရှိတဲ့ notification all button ကိုနှိပ်မယ်ဒီနေ့ video လေးကို like လုပ်ပြီးတော့ကြည့်ရှုနိုင်ပါတယ်ကျေးဇူးတင်ပါတယ်